ตะมันโนเมียจี้ลောက်จี้เจเรปู่โกนาวบดุถัดบีชิเดตะมันโนเมียจี้ลောက်อะเกเกเซเนดูนาวบดุถัดบีชิเดตะมันโนเมียจี้ซะลောက်ซะมาซุนชิอะเพลงว่าเกเซตู้เปมเมเลเบเรหะดีษตอมานาชิเดตะมันโนเมียซะลောက်ซะนะมาซผัดเดนะมาซปีไดปีไดหะดีษมานาชิเดตะมันโนอิสติกฟาร์ตองเจ็งผัดตอมูลีชิเด လေးစားအတဲမိတ်ဆင်းနေအောင်များခင်ဗျာဒီနေ့ကျွန်တော်တို့ဂုဏလုပ်ပြီးတော့အစ်စတိဂ်ဖာမဖတ်ဘူးတို့ပေမဲ့အလ္လာဟ်ရဲ့နဗီဒီလောက်ကြီးကျယ်တဲ့ပုဂ္ဂိုလ်ကနမတ်ဖတ်ပြီးအီဘာဒတ်လုပ်ပြီးအစ်စတိဂ်ဖာဖတ်တယ်ကျွန်တော်တို့ဂုဏလုပ်ပြီးအစ်စတိဂ်ဖာမဖတ်ဘူးလေးစားအတဲမိတ်ဆင်းနေအောင်များခင်ဗျာဒီတော့တမန်တော်နမတ်ပြီးတိုင်းနော်အစ်စတိဂ်ဖာတုံးချိန်တုံးချိန်တမန
ွေတမန်တော်ဒီအတွက် istighfar ဖတ်တာယအလ္လာနော်အလ္လာရဲ့အလိုအတိုင်းအလ္လာဖြစ်စေခြင်းနဲ့ဆန္ဒအတိုင်းနော်အလ္လာရှိမဲ့တကယ်အလိုရှိတဲ့ပုံစံအတိုင်းနမတ်မျိုးကိုကျွန်တော်မျိုးမဆောက်တည်နိုင်ခဲ့တဲ့အတွက်အလ္လာကျွန်တော်မျိုးကိုခွင့်လွတ်တော်မူပါဆိုပြီးတော့တမန်တော်များကြီး istighfar ဖတ်တာဒီလိုကျွန်တော်တို့စဉ်းစားကြည့်ဒုနီယာမှာကျွန်တော်တို့ဖတ်နေတဲ့နမတ်ထက်တမန်တော်များကြီးရဲ့နမတ်ကအစပေါင်းတော့ထောင်ပေါင်းသိန်းတန်းမှကပူပြီးတော့တာနော်ဒုနီယာမှာအကောင်းဆုံးသောစိတ်ဓာတ်ဘုသူစိတ်ဓာတ်လေတမန်တော်များကြီးဆလောက်ဆံကဲစိတ်ဓာတ်အကောင်းဆုံးသောရူကူဘုသူရဲ့ရူကူလေတမန်တော်များကြီးဆလောက်ဆံကဲရူကူအကောင်းဆုံးသောကိယာဘုသူရဲ့ကိယာလေတမန်တော်များကြီးဆလောက်ဆံကဲကိယာအကောင်းဆုံးသောနမတ်ဘုသူရဲ့နမတ်လေတမန်တော်ဆလောက်ဆံကဲနမတ်အဲ့ဒီလိုနမတ်မျိုးကိုဖတ်ပြီးတော့တမန်တော်နမတ်စပီတိုင်းပြီးတိုင်း၃ချိန်၃ချိန်တမန်တော်အစ်စတိဂ်ဖာဖတ်တယ်။လိစာအတ္တမိစီနင်းအောင်မြခင်မြဒီတော့အာဘာအလရှမတ်တကင်ကိုကြောက်တဲ့စိတ်နှလုံးသားထဲမှာရှိတမန်တော်များကြီးစလောက်ဆံစီမှာတော့အလရှမတ်တကင်ကိုကြောက်တဲ့စိတ်ရှိတယ်ဆိုရင်ကျွန်တော်တို့ဘာကြောက်အလတ်ကိုမကြောက်တာလဲ။ဘာဒီအားကိုးနဲ့ကျွန်တော်တို့အလတ်ကိုမကြောက်မိတာလဲ။လိစာအတ္တမိစီနင်းအောင်မြခင်မြတော့တမန်တော်များကြီးဆလလောအလိုင်စလမ်နဲ့ပတ်သက်ပြီးလာရှိတယ်နော်အဘူဒါဝုဒ်ကျမ်းရဲ့ရေဝိုင်းမှာတမန်တော်ဆလ္လာလာဟူအလိုင်ဟီဆလမ်ကရဲ့နေ့စဉ်၄တိုင်းအစ်စတိဂ်ဖာအချိန်၁၀၀တမန်တော်ဖတ်တော်မူလေးရှိတယ်။မွတ်စလင်ကျမ်းရဲ့ရေဝိုင်းမှာအချိန်80ဖတ်တော်မူလေးရှိတယ်ဆိုပြီးသားရှိတယ်။ဒီလိုတမန်တော်ဆလ္လာလာဟူဆလမ်ကိုယ်တိုင်နေ့စဉ်၄တိုင်းအစ်စတိဂ်ဖာတမန်တော်အချိန်၁၀၀ဖတ်လေးရှိတယ်ဆိုတော့ကျွန်တော်တို့တလောက်ကုနာတွေလုပ်ပြီးတော့ကျွန်တော်တို့တနေ့လုံးနေလို့တစ်ခါအစ်စတိဂ်ဖာမဖတ်ပြုတစ်ခါအလတ်စီကကျွန်တော်တို့မှာပြီးမတောင်းပြုလိစာအတ္တမိစီနင်းအောင်များခင်ဗျာဒီတော့အလတ်ကိုကြောက်ဖို့အင်တာမဘူပဲလိုအပ်